ကလည်းကျွန်တော်ပခုံးထန်းနဲ့ F16 နေပေါ့သူထုတ်ပြလာတာတွေ့ရတယ် F16 လို့လည်းပြောတယ်ဒီလင်းပြစ်လက်နက်လို့လည်းပြောရင်တော့မှန်ပါတယ်ဒါပေမဲ့ဘာလို့သူတို့ကတိကျမပြောထားဘူးသို့တော့ကျွန်တော်သိရတော့ကော်ဘရာအဖွဲ့ကဒီနေ့မတ်လ12ရက်နေ့လောက်မှာပဲစပြီးတော့ဟိုဟာထုတ်ပြလာတွေ့ရတယ်စပြီးတော့ဘာထုတ်ပြလဲဆိုတော့ဒီပခုံးထန်းပါလေးပေါ့တာဘောတို့ဘာလို့ပါဝင်ပေါ့နော်တာဘောတို့အုပ်စုကသူကတော့2ယောက်တိတိရတာပခုံးထန်းထမ်းပြထားတွေ့ရတယ်ဓာတ်ပုံဒီမှာကြည့်ရတော့ပခုံးထန်းကနှလုံးပြစ်ပုံများနှလုံးပေါ့နော်နှစ်ခုတွေ့ရတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BB Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကနေဒီခုသတင်းထူးသတင်းသစ်တွေကိုနေ့စဉ်ရက်တိုင်းမှာတင်ပြနေတာဖြစ်လို့ပေါ့နော်ကျွန်တော်ရဲ့ Channel ကိုလာရောက်ကြည့်ရှုနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဗီဒီယိုဆက်ပြီးတော့ကြည့်လိုက်အောင်နော်နော်ဆိုတော့ဒါလေးကပြောပြီးတော့ကျွန်တော်ဒီနေ့ဘာပါဖြစ်ချင်လဲဆိုတော့မောင်းတော့ဘက်ကကိစ္စလေးလည်းပြောပါတော့မယ်မောင်းတော့က AA ကနေပြီးတော့မောင်းတော့ဘက်မှာဝင်တိုက်လိုက်လို့ဟိုဟာတွေကတပ်ဘက်ကနေမီလုံချိုကြီးတပ်ဖွဲ့ဝင်တွေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးရတဲ့ကိစ္စဒီနေ့လည်းဖြစ်သွားပါတယ်ဒီနေ့လည်းမဟုတ်ဘူးဒီအပိုင်းဖြစ်သွားပါသေးတယ်ဆိုတော့ဘယ်နေရာလဲဆိုတော့မောင်းတော့အောင်တပြေစခန်းကုန်းပေါ့နော်အောင်တပြေစခန်းကုန်းကို AA ဘက်တွေက NNR နဲ့အလုံးလိုက်ရင်းနဲ့ဒီမတ်လမနေ့ကမတ်လ17ရက်နေ့မနေ့ပိုင်းလောက်ကဝင်တိုက်တယ်တိုက်လို့တိုင်းရင်တိုင်းညနေဆောင်လောက်ကြောက်အဲ့ဒီမှာနေဆက်စခန်းမှာတာဝန်ကျနေတဲ့ဒီလုံချိုကြီးတပ်ဖွဲ့ဝင်တွေကအင်အားမမျှတဲ့အခါသူ့ရဲ့တပ်ကအဲ့လုံချိုကြီးအဖွဲ့ခေါင်းဆောင်တွေအပါအဝင်ဘင်္ဂလားဒေ့ရှ်ဘက်ကိုတော်တော်များဆုတ်ခွာပြေးသွားတယ်လို့သိရတယ်သတင်းတွေမှာဖော်ပြနေကြတာတော့ပြည်တွင်းမှာဖော်ပြနေတဲ့ချုပ်သတင်းတွေမှာတော့20နဲ့6ယောက်တို့ဘာလို့ညာလို့ဖော်ပြတယ်ကျွန်တော်သိရတော့29 29 plus 115လို့သိရတာ29 plus 115လို့ကျွန်တော်သိရတယ်ဆိုတော့ပထမ29ဦးအဲ့ဒေသမှာတာဝန်ကျတဲ့ဝန်ထမ်းတွေအစိုးရဝန်ထမ်းတွေပါတယ်နောက်လုံခြုံရေးတပ်ဖွဲ့ဝင်တွေလည်းပါတယ်အကုန်ပေါင်းစုစုပေါင်း180နီးပါးလောက်ရှိတယ်လို့ကြားတယ်ဆိုတော့တော်တော်လေးများတဲ့ပမာဏပါအဲ့တော့ပမာဏဟုတ်ပါဘူးရှောင်ထွက်သွားကြတယ်မရှောင်လို့လည်းမရဘူးလေမရှောင်ရင်တို့ဘာနေတိုင် PDF တွေကတို့ဘာတန်တမှာပြောရတာမဟုတ်ဘူးလေနော်ဆိုတော့ရှောင်ထွက်သွားကြတယ်လို့ကျွန်တော်အကြံပြင်းသိရတယ်ဆိုတော့ကျွန်တော်ဒီမှာကိန်းကနေလေးမှမှဆိုလို့ဒီချာလေးကျွန်တော်ပြပတ်ချင်တယ်ပထမမနေ့ပိုင်းမှာ20နဲ့6ယောက်လောက်ကဒီအရောက်ဝင်နဲ့ဝန်တန်း29ယောက်လောက်ကဒီမနေ့ပိုင်းလေးမှာသူရောက်လာတယ်နောက်ညနေပိုင်းလောက်မှာတော့လူ150လောက်ထပ်ပြီးတော့ရောက်တယ်အဲ့တော့ဘင်္ဂလားဒေ့ရှ်ဘက်ကဒီဘင်္ဂလားဒေ့ရှ်ဘက်ကဒီလက်ထောက်ကော်မရှင်အဖွဲ့တွေပေါ့နော်ဘင်္ဂလားဒေ့ရှ်ဘန်ဒန်ခရိုင်ရဲ့လက်ထောက်ကော်မရှင်အဖွဲ့ရဲ့ယာရှိတယောက်ဖြစ်တဲ့ဒီပုဂ္ဂိုလ်နာမည်ထားပါတော့ search ဦးတင်လို့ပေါ့ကောမူဂျာဟက်ဦးတင်ပေါ့နာမည်လည်းမခေါ်တတ်ပါဘူးထားပါအဲ့လောက်ဆိုတော့စုစုပေါင်း180နီးပါးဘင်္ဂလားဒေ့ရှ်ဘက်ကိုရှောင်ပြေးသွားကြတယ်ဆိုတော့ဘာကြောင့်လဲဆိုတော့နေဆက်မှာတိုက်ပွဲကြီးရဖြစ်တယ်ဖြစ်ရတော့ဘင်္ဂလားဒေ့ရှ်ဘက်ကလည်းရှင်းပြတော့မဖြစ်မနေဒီဘက်ကဝင်ပြေးလာတဲ့အခါမှာဘင်္ဂလားဒေ့ရှ်ဘက်ကလက်ခံပြေးလာတယ်ပြီးရင်တော့မြန်မာဘက်ကသူကိုပြန်လွှဲမဲ့သဘောတော့ရှိတယ်ပြီးခဲ့တဲ့မနေ့ကနှစ်ကုန်ပိုင်းလောက်ကလည်းဒီတိုက်ပွဲတွေဖြစ်လို့ချင်းနဲ့ရခိုင်ဘက်မှာစီးရေးပြင်းထန်လာတဲ့နောက်မှာဟိုတက်ကလုံခြုံရေးတပ်ဖွဲ့ဝင်တွေနေမြေရေးတပ်ဖွဲ့လုံခြုံဖွဲ့တွေအိန္ဒိယဘက်ကိုထွက်ပြေးလာလည်းရှိတယ်ဆိုတော့ဒါမျိုးတွေလည်းဒီအပိုင်းတော့လျှောက်ပြီးဒီကလာတွေမှာတော့လျှောက်ဖြစ်တာတွေ့ရတယ်ဆိုတော့ဘင်္ဂလားဒေ့ရှ်ဘက်ကပြေးသွားတာကတော့အလုံးသိရသလောက်180နီးပါးရှိတယ်လို့သိရတယ်အဲ့လူတွေတွေကလုံးကတော့ဘင်္ဂလားဒေ့ရှ်ဘက်ကနည်းနည်းထိန်းသိမ်းစောင့်ရှောက်ထားတယ်ပြီးရင်တော့ဒါပြန်လွှဲပေးလိမ့်မယ်ယူဆတယ်အဲ့ထက်မှာလုံခြုံရေးတပ်ဖွဲ့ဝင်တွေဖြစ်တဲ့ရဲတွေပါမယ်စစ်သားတွေပါမယ်အစိုးရဝန်ထမ်းတွေပါလိမ့်မယ်လို့သိရတယ်ဆိုတော့အဲ့နားမှာရှိတဲ့လူတွေကလုံးကမောင်တော့ဒေသမှာတချို့တွေကကြောက်လန့်ပြီးတော့တိုက်ပွဲတွေဖြစ်လာမလားဆိုကြောက်လန့်ပြီးအစိုးရကပြေးတယ်ကောင်မနေ့ပိုင်းကပြေးတယ်လို့ရှိတယ်မနေ့ကမနေ့ကပြေးတယ်မနေ့ကညနေတော့ထပ်ပြေးတယ်ပြေးကြတယ်ဖြစ်ကုန်လို့သိရတယ်ဆိုတော့အင်အားမမျှလာရဲစစ်ကူမလာနိုင်တော့တာရဲနောက်တစ်ခုကဒီနေမြေချီနေရတိတ်ပြီးတော့အရေးမပါတော့ဘူးလို့ယူဆတဲ့အခြေအနေရဲ့အခြေအနေအရေးရက်ကိုတွေးစားပြီးတော့မှနောက်ဆုံးမှသူတို့ရှောင်ထွက်သွားတယ်လို့ယူဆတယ်ဒါလည်းကောင်းပါတယ်ဟိုအသက်မသေးအောင်ရှောင်ထွက်သွားပြီးတော့နောက်မှ AACC ပြန်ပြီးတော့တခြားနည်းလမ်းနဲ့ပြန်ပုံဖော်တာတမျိုးပေါ့ဗျာဘယ်လိုဆိုတော့အသက်မသေးတဲ့အတွက်မသေးရင်ကိုမသေးရင်ကိုစခန်းကျတဲ့အကြောင်းမရှိဘူးဟမ်ဟုတ်ပါဘူးကိုမသေးရင်ကိုစခန်းကိုမသေးလို့ရှိရင်ကိုစခန်းပြန်ယူလို့ရတယ်ပေါ့ဗျာနော်ကိုမသေးရင်ကိုစခန်းပြန်ယူလို့ရတယ်ဘာလို့ဆိုတော့ကိုမသေးသေးတဲ့အတွက်တစ်ခုခုတနည်းနည်းနဲ့တရတပုံစံတစ်ခုခုနဲ့ရအောင်ပြန်ပြီးတော့ယူလို့ရတယ်အချိန်ပြန်ဆောင်ပါတယ်ဆိုတော့ခုချိန်မှာတစ်ဖက်ကအင်းနဲ့အားနဲ့စိတ်သက်အောင်လူအင်းအောင်နောက်တစ်ခုကဝါရဖြန့်ချီမှုအောင်အကုန်ကောင်းကောင်းနဲ့ဝင်ဖြိုးပြီးတော့ထိုးဖြိုးနေတဲ့အချိန်မှာတက်ဘက်ကကိုယ့်ဘက်ကလူအင်းအားတက်နိုင်သမျှ safe ဖြစ်ဖို့လိုတယ်ပြီးတော့ရေရှည်သွားမယ်တိုက်ပွဲဖြစ်တဲ့အတွက်ကိုယ့်လူတွေကိုလုံးလုံးကျုံနဲ့ပြန် safe လုပ်ထားပြီးတော့မှအချိန်တစ်ခုပြန်ဆောင်ဖို့လိုပါတယ်အချိန်တစ်ခုရတဲ့ခေါ်ကြရင်တော့တက်ကသူ့ဟာသူနေမြေပြန်ဖြန့်ချတာလုပ်ဖို့လိုတယ်ဒါကတော့ရှင်းပြန်စစ်ရေး view ဟာအရာဖြစ်ဖြစ်ဒီနိုင်ငံအုပ်ချုပ်မှု view ဟာအရာဖြစ်ဖြစ်ဒါလုပ်ကိုလုပ်ရမယ်အကြောင်းအရာတစ်ခုလို့ကျွန်တော်မြင်တယ်ဒါကြောင့်ကိုထွက်ပြေးတဲချောင်းသွားတဲ့သူတွေဒီမှားတယ်လို့ကျွန်တော်မမြင်ဘူးရှင်းပြရတော့လုတ်တင်တာရေသူလုတ်သွားပြီလို့မြင်တယ်ဒါအန္တရာယ်ခင်းပါလေလူသက်တက်နိုင်မြလူသက်တွေမသေးတော့တဲ့အတွက်အနည်းဆုံးတော့ဒီမြေပဲကြံခဲ့တာမြေယူယူပေါ့ချိန်တိုင်းမြေလဲသူတို့လဲဘယ်တော့ကြာကြာနေနိုင်မှာလဲဆိုတော့ရှုထောင့်မျိုးနဲ့ပဲပြန်ပြီးတော့ပြန်ချင်းကပ်စဉ်းစားပုံချင်းကပ်စဉ်းစားပုံကချင်းကပ်စဉ်းစားပုံပြောင်းလဲပြေတာသူလူကလူသွားတယ်လို့ကျွန်တော်မြင်တယ်ဒါကြောင့်စဉ်းစားပုံချင်းကပ်စဉ်းစားပုံပြောင်းလဲပြီးတော့ပြန်ပြီးတော့ယူကပြောင်းသွားပြီလို့ကျွန်တော်ကဒီလိုပဲမြင်တယ်နော်ဒါတော့နောက်ပိုင်းဆိုရင်တက်ကလူတွေ AA ကလူတွေကိုရင်ဆိုင်တိုက်မှာမဟုတ်ဘူးအဲ့လိုပဲလက်နက်ကိုင်ဖွဲ့စည်းတွေကိုအရေးမပါတဲ့ဟာတွေတော်တော်များဆိုလို့ရှိရင်ရင်ဆိုင်တဲ့မှာကိုရှောင်ထုတ်တော့ပုံများတယ်။ဒါပိုင်းခင်းချင်းတယ်။ဒီလိုပဲမြင်ရတယ်။ဒါတစ်ခုပေါ့နော်။နောက်တစ်ခုက KTLA ကိစ္စပေါ့နော်။ KTLA ကိစ္စ KTLA Cobra အဖွဲ့က
ကော်ပိုရာဖွဲ့ကဒီနေ့ဆိုရင်ဘာလို့ထုတ်ပြလဲဆိုတော့ဟိုဘာခေါ်လဲကျွန်တော်တို့ပခုံးထမ်းတဲ့ FN16 နေပေါ့သူထုတ်ပြလာတာတွေ့ရတယ် FN16 လို့လည်းပြောတယ်ဒီလင်းပြစ်လက်နက်လို့လည်းပြောရင်တော့မှန်ပါတယ်ဒါပေမဲ့ဘာလို့သူတို့ကတိကျမပြောထားဘူးသို့သောကျွန်တော်သိရတော့ကော်ပိုရာဖွဲ့ကဒီနေ့မတ်လ12ရက်နေ့လောက်မှာပဲစပြီးတော့ဟိုဘာလို့ထုတ်ပြလာတာတွေ့ရတယ်စပြီးတော့ဘာလို့ထုတ်ပြလဲဆိုတော့ဒီပခုံးထမ်းပါလေးတွေပေါ့အဲတာဘောတို့ဘာလို့ပါဝင်ပေါ့နော်တာဘောတို့အုပ်စုကသူကတော့2ယောက်တိတိကျတာပခုံးထမ်းထမ်းပြထားတွေ့ရတပ်ပုံတွေမှာကြည့်တော့ပခုံးထမ်းနှလုံးပြစ်ဖို့များနှလုံးပေါ့နော်နှစ်ခုတွေ့ရတယ်ဆိုတော့ပခုံးထမ်းပေါ်ကနှစ်ခုတွေ့ရတော့ဒီဟာတွေအကုန်လုံးကြည့်လိုက်တော့တော်တော်များပြောကြတာတော့ပခုံးထမ်းနှစ်လက်ကအာဒီအပူတွေနဲ့ရောင်ကြီးဟိုဘယ်လိုခေါ်လဲဒီဒီဒီလင်းလင်းရဟိုင်းနဲ့ပြန်ရဟိုင်းရဲ့အပူရောင်ကြီးကိုနောက်ကလိုက်ပြစ်တဲ့ဟာမျိုးပေါ့ဆိုတော့မန်ပတ်လို့လည်းခေါ်တယ်မန်ပတ်လို့လည်းခေါ်တယ်လို့သိရတယ်ဆိုတော့ဒါမျိုးတွေကတဲ့ဟိုပြောရရင်တော့ဒီတိုက်ရိုက်တရားဝင်ဝယ်ခွင့်ရှိတဲ့ပစ္စည်းမဟုတ်ဘူးအဲ့ဒါကိုသူတို့လက်ထက်ရောက်တယ်ဆိုတော့ဒါကြည့်ရတာတရားမဝင်လမ်းကြောင်းတွေတနင်္လာနေ့ဝယ်တဲ့ပုံပေါ်တယ်ဗျနော်ဆိုတော့အဲ့ဒီမှာအဲ့ဒီဘက်ကသတင်းရင်းမြစ်တွေတော်တော်များထုတ်ပြောရတဲ့အရာဆိုဒါမန်ပတ်မျိုးစားနှစ်လက်ခါတဲ့ပြောရရင်တော့လေဟို F16 လို့လည်းပြောတယ်တဲ့ F16 လည်းမြင့်တယ်လို့ပြောတယ်ပြီးတော့ရှင်းပြောရင်တော့ဟို Jet Fighter တွေပေါ့ပြစ်ချလို့ရတယ်ပေါ့ဗျာအဲ့လိုမျိုးပြောတယ်ဆိုတော့ဒီအရာကိုထုတ်ပြတယ်ဆိုတဲ့အကြောင်းရင်းပေါ့ပြီးခဲ့တဲ့ရက်ပိုင်းမှာ KNLA KNLA အဖွဲ့ကဖလူလေးစခန်းကိုလည်းသူတို့ရပြီဖလူလေးစခန်းကိုလည်းဘလူးစခန်းလို့သူရရပေါ့ဗျာသူတို့ရသွားတယ်ရသွားတယ်ဆိုဟိုကလည်းစခန်းကိုနောက်ဆုတ်တာများတယ်ကော့ပိုရိတ်sorry တင်ငန်းကြီးတော်မှာတော့3995ကိုဆုတ်ပြီးတော့နောက်ဆုတ်ပြီးတော့396နဲ့ခံတိုက်တယ်398နဲ့ခံတိုက်ကိုကျူးသွားတယ်ဆိုတော့အဓိက view ရတယ်တော့ပြန်ပေါင်းတယ်ပေါင်းပြီးတော့မှဓာပြီးတော့နှစ်ပြီမှလေးရင်းနဲ့ပြန်ပတ်ဝိုင်းတယ်စစ်ချောင်းတွေပြန်ထိုးတယ်ပြန်ပြီးရင်ဆိုင်တိုက်တယ်တင်ငန်းကြောင်မှာတိုက်ပွဲမပြီးသေးဘူးအဲ့တင်ငန်းကြီးတော်မှာတိုက်ပွဲမပြီးသေးဘူးတိုက်ပွဲမပြီးသေးဘူးမပြီးသေးဘူးအဲ့လိုဖြစ်နေချင်းဘလူးမှာတော့အင်အားမပေါ်ဘူးနောက်ဆုတ်အင်အားကတော့ရှင်းပြန်ရှင်းတိုက်ရဆုံးမှာပြီးတော့နောက်ဆုတ်ပြီးတယ်ဆုံးရှုံးနေတာမှထိခိုက်သေးဆုံးကိုအနည်းဆုံးနဲ့နောက်ဆုတ်ပြီးတယ်ဆိုပြရတော့ဖလူရရပြီတဲ့ရတဲ့အားနဲ့တို့ကလည်းဖလူတို့ရပြီကျွဲနေတယ်တစ်ဖက်မှာတော့ဘာဖြစ်လဲဆိုတော့ FN6 လို့ထုတ်ပြတယ်ဆိုတော့ခင်ဗျားတို့ဒီနေ့ UO လေးပဲတွေ့ကြည့်မယ်ဆိုရင်လေပြစ်လက်နဲ့ပခုံးထောင်းထုတ်ပြတယ်ဆိုတာဘာလို့ထုတ်ပြလဲကျွန်တော်ထင်ကျွန်တော်သတင်းလို့ကြည့်မယ်ရတယ်အာ FN6 တော့ထုတ်ပြနေဒုက္ခပဲဘာညာတွေ့မယ်โอเคရတယ်ဒါပေမဲ့ဘာလို့ထုတ်ပြလဲထင်ဘာလို့ထုတ်ပြလဲခင်ဗျားတို့အဲ့ဒါလေးကိုတွေးကြည့်လိုက်ပါအဖြေကတခါတည်းမှာအဖြေကရှင်းပြရင်သူတို့ပြထားသလိုဖြစ်ပေမဲ့အခြားတစ်ဖက်မှာရှားရှူတော်တစ်ခုရှိနေတယ်။ကျွန်တော်ဓာတ်လို့ပြောလိုက်မယ်အခြားရှူတော်နဲ့သူတို့တွေးပြီးသူတို့တင်လာလို့တွေးလို့ရတယ်။သူတို့မှာရှင်းပြရင်တော့ဘလောက်တောင်သူလေရင်ပြစ်တာတက်ကလေရင်ပြစ်ကူတွေဘလောက်တောင်ကြောက်လို့လည်းမသိဘူးဘလောက်တောင်သူတို့စိုးရင်းနေလည်းမသိဘူးတက်ရဲ့လေရင်ပြစ်ကူတွေတန်အောင်သူဘလောက်တောင်ခံထားလို့လည်းမသိဘူးတက်ကလေရင်ပြန်တက်မလာရဲအောင်လို့ဒါကိုထုတ်ပြတယ်။ပြဿနာတကယ်သာသူတို့ပြစ်ချနိုင်တဲ့အစင်တန်းမျိုးမှာရှိတယ်ဆိုရင်ထုတ်မပြပဲနဲ့သူတို့တွေပြန်မဟုတ်ဘူးလားဗျ။ဟုတ်ဘူးလားစစ်ရဲ့တဘောမှာကို့မှာဘာရှိရဲဆိုတော့ထုတ်ပြကြတယ်ကတေးကြတယ်တစ်ဖက်လူကိုချင်းချောက်တာတစ်ဖက်လူကိုကြောက်အောင်ချောက်တာဒါပေမဲ့အဲ့လိုကြောက်အောင်ချောက်တဲ့နီလန်ကိုကြည်ချင်းရဖြင့်ရှင်းရှင်းပြောရအောင်ကြောက်အောင်ချောက်တာဘာလို့တော်တည်ရဲဆိုတော့သူတို့ကြောက်နေတယ်လို့ခေါ်တယ်သူတို့ကြောက်နေတယ်ဘာလို့ကြောက်တာလဲဆိုတော့လင်းတက်ကလင်းကိုသူတို့ကြောက်နေတယ်ကြောက်တက်ကလင်းကြောက်တဲ့ကတက်ကလင်းကြောက်တဲ့တွေမင်းတို့လင်းနေလာရင်လာကြည့်ငါတို့ပြစ်ချမှာဆိုတော့ပုံကမျိုးနဲ့တက်ကလင်းပြန်မဲ့ကောင်တွေမပြန်ရအောင်လို့ဒါကြီးတဲတာဆိုတော့ပြောရရင်တော့ဒါကဘာလဲဆိုတော့သူတို့ရဲ့အကြောက်တရားကိုသူတို့ကြီးပြသရရောက်တယ်ပြီးရင်သူတို့အနေနဲ့ကလိုင်းပြစ်ချမယ်နော်မင်းတို့မလာနဲ့တော့လို့ပြောချင်တယ်မလာနဲ့ဆိုတော့မလာခိုင်းတာလာလို့မလာစေချင်တာတက်ကလေးမပြန်စေချင်တာပြန်မလာစေချင်တာဆိုတော့ပြီးတော့ဒါတို့ကြည့်ကြည့်ရပြန်တို့မှအဲ့ဒါရှိတယ်ဆိုတော့သတင်းပေးလိုက်တဲ့အတွက်တက်ကပို့ပြီးတော့သတိထားပြီးပြစ်လို့ရတယ်ကဲခင်ဗျားစဉ်းစားကြည့်ရဟရင်နဲ့သွားမလားခင်ဗျားအပေါ်ကသူ့တဲ့မြင့်နဲ့ကောင်းနဲ့ပြစ်မလားစဉ်းစားကြည့်လေနော်တို့ကအဲ့လိုထုတ်ပြတော့ခင်ဗျားတို့ကတက်ကပို့တော့ပြင်စင်ကြီးရသေးတယ်ဒါကြောင့်တစ်ခါကြရင်တို့မှစဉ်းစားစဉ်းစားစဉ်းစားတဲ့ပုံစံကဘလူကြီးတွေစဉ်းစားနေလို့ကျွန်တော်မသိဘူးပေါ့နော်ကျွန်တော်အဲ့ဒါကြည့်ပြီးတော့ပြုံးဝင်ပြုံးပြီးတယ်ဟမ်ဒီကောင်လေးနင်းတော့လွဲတော့လွဲနေတယ်ကို့မှာဓာရှိရဆိုတာထုတ်ပြရဲဆိုကြတဲ့အခုတော့လွဲနေတယ်ဘယ်ခါလက်ဝဲထိုးမယ်ပေါ့ဗျာလက်ဝဲထိုးကြမယ်ကျွန်တော်ကလက်သီးမှာညာအာသံတယ်ကိုကျွန်တော်ကထုတ်ပြထားလိုက်လို့ရှိရင်ကျွန်တော်လက်ရှင်ထိုးမယ်ကောင်ကဒီကောင်ညာသံတဲ့အတွက်တေးကြတဲ့ညာသံတော်ထုတ်ပြထားတဲ့အတွက်ပြီးပွဲတိုင်းမှာလည်းကို့ထိုးညာရဲ့ထိုးပြထားတယ်ဘယ်နဲ့အချက်မှမထိုးတော့ဘူးဆိုတော့ okay အဲ့မှာသူကဒီကောင်ညာသံကို့ညာဘောက်ကိုသူလောက်ပိတ်ပါပေါ့ဗျာခင်ဗျာစဉ်းစားလေရှင်းရှင်းလေးကိုအဲ့ကလေးကကို့ရဲ့အချက်လက်တွေကိုသူများကိုထုတ်ပြတယ်ဆိုတော့ရှင်းရှင်းပြောရတော့ကိုကကိုလည်းညံ့တာနောက်တစ်ချက်ကဘာလို့တော့ဒီဆိုသူများတစ်ဖက်လူကိုဘယ်တော့ကိုကြောက်နေလဲဆိုတာမင်းငါညာလက်သီးနဲ့မိသေးသွားမယ်နော်မင်းငါညာလက်သီးနဲ့မိသေးသွားမယ်နော်ဆိုတော့ဟိုဟာညာလက်သီးကိုအထိုးခံမလားရှောင်းမပေါ့ခင်ဗျာရှင်းရှင်းလေးပဲညာလက်သီးနဲ့လာမယ့်ဟာကိုကတခြားနည်းနဲ့နိုင်ယူမှာပေါ့ဗျာဆိုတော့ကျွန်တော်ကအဲ့တော့တစ်ခါကြတော့လေကောင်းပါတယ်တပြို့တော့ကောင်းတယ်တို့မှဒါရှိရဆိုထုတ်ပြလိုက်တယ်တက်ကသတိထားစင်ကြင်စရာဖြစ်သွားမယ်ပြီးရင်တို့ထက်ပို့ပြီးတဆင့်မြင့်တဲ့ဟာနဲ့ပြစ်တော့မှာပေါ့ဗျာရှင်းနေတာပဲအဲ့ဒါအဖြေထွက်ပြီပေါ့အဲ့တော့ရည်ပဲကြီးတော့မယ်တစ်ခါကြတော့လေကြီးစရာတော်တော်ကောင်းတယ်ဗျာဆိုတော့ FN7 ထုတ်ပြတာဟာတစ်ဖက်လူကိုကြောက်သွားစီမလားဒါမှမဟုတ်တစ်ဖက်လူတို့ကပို့ပြီးတော့မှပဲတစ်တစ်လေးလေးနဲ့သတိရှိရှိနဲ့သူတို့ကိုခြေမုံးမှုပြင်သွားစီမလားဆိုတာလောက်တော့သူတို့မစဉ်းစားတတ်သေးဘူးလို့ပဲကျွန်တော်တို့မြင်နေပြီးတော့သူတို့မှအဲ့ဒါရှိတာရောလက်နက်ဆိုတာရှိလို့ရတယ်လက်နက်ဆိုတာရှိလို့ရတယ်ဒါပေမဲ့ကြီးစံဆိုအဲ့ကောင်ထက်ပြစ်တဲ့
လက်နက်အထက်ကလက်နက်အဆန်ပေါ့ဗျာကျွန်တော်မခေါ်တတ်ဘူးဗျာဒါပေမဲ့ကြည်စမ်းလို့ပဲမှတ်ပေါ့နော်တနက်ဆိုရင်ကြည်စမ်းပေါ့ဒီကောင်ဆိုရင်ဘာခေါ်လဲကျွန်တော်မခေါ်တတ်ဘူးထားပါတော့အဲ့ဟာကလိုတယ်လေအဲ့ဒါ तू ဘယ်နှလုံးရှိမှတယ်လဲဘလောက်ရှိမှတယ်လဲအလုံး100ရှိလား1000ရှိလားဒါပေမဲ့အဲ့ဒါမျိုးဆိုတာအလုံးထောင်နဲ့ချီသိမ်းထားလို့ရတယ်ခင်ဗျမဟုတ်ဘူးလေဆိုတော့တတော်စဉ်းစားကြပါပဲပြီးတော့ပကုန်းတစ်ခါထိုင်ပြစ်မယ်ဆိုရင်တစ်လုံးအထက်ထက်ပြစ်လို့ရမယ်ပြီးရင်သူ့ဘေးမှာအများကြီးလုံးသူလွယ်ထားလို့လည်းမရဘူးဒါတွေကနော်ဆိုတော့ခင်ဗျာပြီးတော့လင်းပြန်လာတဲ့အချိန်မှာကောက်ကထမ်းလို့အောင်လေလင်းကဘယ်နှပြန်မယ်ဆိုတော့သူလည်းသိတာမဟုတ်ဘူးပြီးတော့ရှိတာမှာနှစ်လက်ထဲနှစ်လက်ပဲထားပေါ့နှစ်လက်ထက်ပုံများအောင်မလူတိုင်းလက်ထက်မှာအဲ့ဒါကိုရှိမှုဆိုမဖြစ်နိုင်ဘူးအဲ့တော့လင်းကဘယ်ပြန်မယ်ဆိုပြီးအဲ့တော့ဘလို့တွေးတွေးရှင်းရှင်းပြောတော့ကိုယ့်အထုတ်ကိုဖြီးပြတာဖြစ်နေပြီလို့ပဲကျွန်တော်တို့မြင်တယ်ကိုယ့်အထုတ်ကိုဖြီးပြနေရလို့ပဲကျွန်တော်တို့ပြောချင်တယ်ကိုယ့်အကြောက်တရားကိုထုတ်ပြနေရလို့ပဲကျွန်တော်မြင်တယ်ပြီးတော့ကိုယ်ဘာကိုကြောက်တယ်ဆိုတာကိုတော့ရပြီးတော့တခြားနည်းနဲ့ပြနေလို့ဖြစ်နေရလို့ပဲကျွန်တော်တို့မြင်တယ်ဗျဒါတော့ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะဗီဒီယိုအစဆုံးကြည့်ပြီးတဲ့သူရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမယ်เนาะအားလုံးပဲ God bless you all